ဟုတ်ကဲ့ပါကျွန်တော်တို့အခုကာလနဲ့လိုက်တဲ့ဟောင်းပြီဆိုတဲ့တခြင်းပေါ့နော်ကျွန်တော်12လပိုင်းလေးရောက်တော့မယ်ဆိုတော့ဆရာစိုးဝင်းလွင်ရဲ့တခြင်းပေါ့နော်အချင်းကကျွန်တော် original key ကတော့ E key ကျွန်တော်ကကာပုံ1 2 3 4မှာကျွန်တော်ညှက်မယ်အခုသုံးမဲ့လက်ကွက်တွေကကျွန်တော် C နော်ကျွန်တော်ညီကိုလေးကျွမ်းနေပြီလို့ထင်တယ် E minor ပြီးတော့ A minor အဲ့လက်ကွက်တွေကျွန်တော်ရရင်စစ်ပြီးတယ် F ပါတယ်ပြီးတော့ကျွန်တော် G နော်ဒါပါပဲokay ဆိုတော့ဒီလက်ကွက်တွေကိုကျွန်တော်ကိုင်းတက်ပြီဆိုရင်ဒီတခြင်းကိုကျွန်တော်ဆိုလို့ရတယ်ခြုံပြောရမယ်ဆို C family ပေါ့နော်လက်ခက်ကup down down up down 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 up down down up down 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 up down down up down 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 up down down up down down နော်ဆိုတော့ကျွန်တော်အဲ့လိုဆိုမယ်ရွယ်ဟောင်းကျွေကိုရောက်ပြီဆိုတော့မှကျွန်တော်စဆိုမယ်နော်ထောင်ကြည့်နော်ရွယ်ဟောင်းကျွေချိန်မှာဆိုမြဲလို့ပါပဲဒီတစ်ခါနှစ်သေးအောင်လို့ဘဝဟောင်းဆိုမြဲတေချာစဉ်းစားကြည့်တော့ဘဝမျက်နှာဘာမှမပြောင်းလဲအဲ့လိုနော် okay လက်ခက်ကိုကျွန်တော်အရင်ကြည့်လိုက် down up down down up down down စမယ်နော်အဲ့တော့ကျွန်တော်ကင်လိုက်မယ် ready စာရွက်ကိုလိုက်ကြည့်ပေါ့နော်ရွယ်ဟောင်းကြွေးချိန်မှာဆိုမြဲလို့ပါပဲဒီတစ်ခါနှစ်သိအောင်လို့ F နဲ့ G နဲ့ဟာပါဘဝဟောင်းဆိုမြဲစီအပြေ A minor အသေးချာစဉ်းစားကြည့်တော့ဘဝမျက်နှာ A minor ဘာမှပြောင်းလဲနေတဲ့တွေ့တာလေးလေးဒါတော့ဒီ F ကတော့အပြည့်ပေါ့နော်နေတဲ့တွေ့တာအလေးလေးပြောင်းလဲခဲ့ကြည့်ဝါရဲ့တရားတွေကိုမင်းခွင်ကဟာပါသာယာဆွဲထုတ်ဖို့ခွင့်ပြုလိုက်ပါနောက်တစ်ခေါက်လည်းအဲ့လိုပဲပေါ့နော်ရွယ်ဟောင်းချွေချိန်မှာဆုံးမြဲလို့ပါပဲဒီတစ်ခါနှစ်သေးအောင်လို့ဘဝဟောင်းဆုံးမြဲစဉ်းစားကြည့်တော့ဘဝမျက်နှာဘာမှမပြောင်းလဲနေတဲ့တွေ့တာအလေးလေးပြောင်းလဲခဲ့တယ်ဘဝရဲ့တရားတွေကိုမင်းခွင်ကတာယာဆွဲထုတ်ဖို့ခွင့်ပြုလိုက်ပါ correct ဆိုမယ် how ဆိုတဲ့တန်းကြမယ် how me in my now how me ရေလို့အတွေ့ဟောင်းနေတော့ဟာမရှိစမနေနဲ့ F နဲ့ G နဲ့ဟာပါ how me the can I go out the people choose a bala see be why ya rego me gwinga I might not have I sweat to book with you like that ဆိုတော့ရှင်းလေးရလွယ်တယ်เนาะကျွန်တော်ညီကိုရအောင် like တီးပေါ့เนาะကျွန်တော်လက်ကွက်လေးပြထားရဲဆိုတော့လွယ်လွယ်လေးဆိုတော့ကျွန်တော် like တီးကြည့်လိုက်အောင် okay fighting မှာ